နွေဦးတော်လိုင်းဤဟာလူတက်လက်နက်များကိုစီကင်ဆောင်ထားတဲ့ Unstrategic လက်နက်ကိုက်တိုက်ပွဲအဆင့်ကိုဖျက်ဆီးနေပြီဖြစ်ပါတယ်။လက်နက်ဆိုတာစီးစိတ်တစ်မျိုးဖြစ်တာပေါ့။အဲ့ဒီစီးစိတ်အပေါ်သားရပြီးတရားမဲ့ပြုကျင့်မှုတွေကမလွဲသားမရှောင်သာကြုံတွေ့ရမဲ့ကိစ္စတွေဖြစ်ပါတယ်။စစ်တပ်ဖွဲ့ပြီးဆိုတာနဲ့စစ်စည်းကမ်းစစ်ဥပဒေဆိုတာရေးဆွဲပြဋ္ဌာန်းဖို့လိုအပ်ပြီးတော့လက်နက်ကိုက်များကချိုးဖောက်ကျူးလွန်တဲ့တရားမဲ့ပြုကျင့်မှုများကိုထိရောက်စွာအရေးယူနိုင်ဖို့လည်းလိုပါတယ်။လက်နက်ကင်ပြီးထင်ရရန်နေပါကစစ်သွေးကြွများသာဖြစ်ပြီးတော့တော်လန်ရေးလို့ခေါ်ဆိုနိုင်တော့မှမဟုတ်ပါဘူး။ယနေ့ချိန်တွင် UNG ရဲ့ကာကွယ်ရေးဌာနကစစ်ဥပဒေရေးဆွဲပြဋ္ဌာန်းပြီးပြီလားဆိုတာကိုတော့မသိရသေးပါဘူး။မြင်းမြင်းမြေပြင်မှာတော့လက်နက်ကင်များကိုဥပဒေစည်းကမ်းအရကင်တွင်နိုင်မှုနှဲပါနေတာတွေ့ရပါတယ်။စစ်တီတော်ကျင်းဝဆူတာနဲ့မလုံလောက်ပါဘူး။ဥပဒေပြဋ္ဌာန်းထိတ်ကွနိုင်ဖို့လိုအပ်ပါတယ်။ဒါကြောင့်မို့စစ်ဥပဒေနဲ့စစ်ဖက်ဆိုင်ရာတရားစီရင်မှုစနစ်အကြောင်းဆောင်းပါးရေးသားခဲ့တဲ့ဒူမီတော်လန်ရေးစာစဉ်ကကိုစိုးဝင်းဆွေရေးတဲ့စစ်ပစံရတရားစီရင်ရေးစနစ်ဆိုတဲ့ဆောင်းပါးကိုတရားဝင်ခွင့်ပြုချက်ဖြင့်ကျွန်တော်ကိုယ်နေကနေပြီးတော့ပြန်လည်ဖော်ပြပေးလိုက်ပါတယ်ခင်ဗျာ။လက်နက်ကိုက်တပ်ဖွဲ့များအနေနဲ့လူတပ်ဖို့ဖွဲ့စည်းလေ့ကျင့်ထားတာဖြစ်လို့တပ်ဖွဲ့ဝင်များကိုတင်းကြပ်တဲ့စီမင်းစည်းကမ်းများနဲ့ချုပ်ကင်ထိတ်ကွက်ထားလို့ရှိပါတယ်။လက်နက်ကိုက်တပ်ဖွဲ့ဝင်များဟာစစ်ဖက်စည်းကမ်းဥပဒေများတမကအရသာဥပဒေများကိုလည်းလိုက်နာရပါတယ်။စစ်မှုထမ်းဖြစ်သွားတာနဲ့အရသာစိတ်နဲ့နေထိုင်လို့မရတော့ပါဘူး။စစ်မှုထမ်းများဟာအချို့သောနိုင်ငံသားအခွင့်အရေးများကိုဆော်လော်လိုက်ရတာတွေရှိပါတယ်။ဥပမာလွတ်လပ်စွာတင်ပင်ဖွဲ့စည်းတည်ထောင်ခွင့်ပါဝင်ခွင့်လူစုလူဝေးဖြင့်စံတော်ထုတ်ဖို့ခွင့်အမြင်သဘောထားများကိုပုံနှိပ်ဖျက်ဝေခွင့်စတဲ့အခွင့်အရေးတွေကိုဆော်လော်လိုက်ရပါတယ်။သို့သောတခြားတစ်ဖက်ကကြည့်ရင်တော့အရသာများမရတဲ့အခွင့်အရေးတချို့ကိုလည်းရလိမ့်ရှိတာတွေ့ရပါတယ်။စစ်မှုထမ်းတရားကိုနယ်ဖက်တရားရုံးကနေဖန်ဝရကတ်လို့မရပါဘူး။၎င်းရဲ့ပိုင်ဆိုင်မှုပစ္စည်းတွေကိုချိတ်ပိတ်လို့မရပါဘူး။ကျေးမီမဆန်းနိုင်လို့ဖန်စီလို့မရပါဘူးစသီတို့နဲ့စစ်မှုထမ်းတဲ့အဖွဲ့စည်းပေါ်မူတည်ပြီးတခြားအခွင့်အရေးများလည်းရရှိနိုင်ပါတယ်စစ်မှုထမ်းများဟာစစ်ရေးကိစ္စများမှာတင်းကျပ်တဲ့စီကံများကိုလိုက်နာကြရပါတယ်မိမိကိုတာဝန်ပေးထားရာစခန်းဒီနေရာကိုမိမိသဘောဖြင့်စွန့်ခွာခြင်းရန်သူနဲ့ဆက်သွယ်ခြင်းရန်သူထံလက်နက်ချခြင်းမိမိသဘောဖြင့်အလံဖြူထောင်ခြင်းမိမိရဲ့လက်နက်ခဲယမ်းများကိုစွန့်ပစ်ခြင်းရန်သူအတွက်တရှိုလ်လုပ်ခြင်းတုံမတ်အဖြစ်ဖမ်းမိတဲ့အခါရန်သူဖြစ်ပူပေါင်းခြင်းမာယွင်းသောစစ်ရေးအချက်ပြခြင်းကင်းငိုက်ခြင်းစတာတွေလုပ်ရင်တည်တံထိုက်တဲ့ပုံမနဲ့အရေးယူလေရှိပါတယ်စစ်ရေးကိစ္စရများအတွက်တာမဟုတ်ပါနောက်တန်းမှနေထိုင်စဉ်မှာလည်းစီကန့်ချက်များစွာကိုလိုက်နာကြရပါတယ်စစ်မှုထမ်းများဟာမိမိရဲ့သွာလာလုံးဆောင်မှုမှန်သမျှအထက်အရာရှိတန်းသတင်းပို့ရပါတယ်အထက်အရာရှိသို့မဟုတ်စီနီယာကျသူကိုအလေးပြုရပါတယ်အထက်အမိတ်အားလုံးကိုလည်းအချိန်နဲ့တပြေးညီသိရှိအောင်လုပ်ထားကြရပါတယ်စေဝါစားစင်ရင်မှုကိုလည်းစစ်ပုတ်ကြအောင်ဝတ်ဆင်ရပါတယ်မူရစေဝါလောင်ကစားတွေလုပ်ခွင့်မရှိပါဘူးဘာသာရေးလူမျိုးရေးညှဉ်းခုတ်ခွင့်မရှိပါဘူးမကျေနပ်မှုများကိုတိုင်စားပုံစံနဲ့တိုက်တန်းနိုင်ပါတယ်ဒါပေမဲ့ပြစ်ဆာတော့မပြစ်ရပါဘူးအထက်အမိတ်မှန်သမျှနာခံကြရပါတယ်အဲ့လိုနာခံလိုက်လို့မိမိနစ်နာတဲ့ထင်ရင်နောက်မှအထက်ကိုတင်ပြနိုင်ပါတယ်လောလောဆယ်စင်ချေတက်ခွင့်မရှိပါဘူးတီးမုတ်ခြင်းမီးထွန်းညှိခြင်းစသည်တို့ကိုခွင့်ပြုချက်ရမှလုပ်ရမှဖြစ်ပါတယ်အရသားများနဲ့ပြဿနာမဖြစ်ရပါဘူးစစ်ပစ္စည်းတွေကိုအချင်းချင်းငားရန်ပေါင်နှံရောင်းချခြင်းမလုပ်ရပါဘူးတတ်မှတ်နေရမှာပဲတရွေ့ထွေခွင့်ရှိပါတယ်စီကန်းဆိုတာကအချင်းချုပ်လိုက်ရင်တော့တားမြစ်ခြင်းနဲ့တိုက်တွန်းချက်ဆိုပြီးတော့နှမျိုးသာရှိပေမဲ့အကျယ်ချက်လိုက်ရင်တော့စစ်မှုထမ်းများဟာကြက်တီးတလုံးပြုတ်ရင်ကိုပဲထောင်ချလာချလို့ရတဲ့အထိတင်းကျပ်တဲ့စီကန်းများအောက်မှာနေထိုင်ကြရပါတယ်စစ်မှုထမ်းများဟာပြဋ္ဌာန်းဥပဒေစည်းကမ်းများကိုဖောက်ဖျက်ကျူးလွန်ပါကစစ်ဖက်တရားစီရင်ခြင်းနီလန်းနဲ့တရားစီရင်ခံကြရပါတယ်စစ်ဖက်ဆိုင်ရာတရားစီရင်ခြင်းမှာနီလန်းနှမျိုးရှိပါတယ်နံပါတ်၁အကျဉ်းနည်းဖြင့်စီရင်ခြင်းနံပါတ်၂စစ်တရားရုပ်ဖြင့်စီရင်ခြင်းတို့ဖြစ်ပါတယ်အကျဉ်းနည်းဖြင့်စီရင်ခြင်းစစ်မှုထမ်းများဟာတောက်စားမှုရသောအခါအကြမ်းဖက်သောအခါအထက်လူကြီးကိုမလေးမခန့်ပြုသောအခါတာမန်အမိန့်မနာခံခြင်းဖိစံခြင်းပြုလုပ်သောအခါထွက်ပြေးမည်ဟုယုံကြည်ရတဲ့အခါပြမှုကျူးလွန်တဲ့အခါလှုပ်ချုံရေးအတွက်လိုအပ်တဲ့အခါစီကံတည်ဝတ်မှုမရှိတဲ့အခါစသည့်တာမန်စစ်စီကံဖောက်ဖျက်မှုများကျူးလွန်ပါကအကျဉ်းနည်းဖြင့်တရားစီရင်အရေးယူလေရှိပါတယ်။အကျဉ်းနည်းဖြင့်တရားစီရင်တဲ့အခါမှာအပြစ်သားကိုအချုပ်ခန်းမှအကျဉ်းချုပ်ခြင်းတာဝန်ဝတ္တရားများမပြတ်ကွက်စေဘဲနဲ့မိမိနေထိုင်ရာဘားတိုက်အတွင်းမှာအကျယ်ချုပ်ခြင်းလိုင်းချုပ်ချခြင်း SED ခေါ်တဲ့ Special Extra Duty လို့ခေါ်တဲ့အပိုကင်းဆောက်ခိုင်းခြင်းစည်ရေးပြနဲ့ကိုလက်ကျန်းခိုင်မှုလုပ်ခိုင်းခြင်းစတဲ့အပိုတာဝန်များပေးအပ်ခြင်းနည်းလမ်းများကိုသုံးလေ့ရှိကြပါတယ်။ပြည်တဲ့အနေနဲ့28ရက်ထက်မပိုတဲ့အချုပ်ကလလစာချီးမြှင့်ငွေဖြတ်တောက်ခြင်းရာထူးလျှော့ချခြင်းစတဲ့ပြည်တဲ့များပေးလေ့ရှိပါတယ်။အကျဉ်းနည်းဖြင့်တရားစီရင်တဲ့အခါအကျက်တပ်သားများကိုတတ်မှုတိုက်ရင်မှုက၎င်း
ဒုဗုံမူကြီးအဆင့်အောင်နေတဲ့အရာရှိအရာခံများကိုတိုင်မူတက်မမူက၎င်းရင်းအထက်အဆင့်များကိုကောက်ဝေးဦးစီးချုပ်က၎င်းစီရင်ပိုင်ခွင့်အာဏာရှိပါတယ်အချင်းနှစ်ဖြစ်တရားစီရင်ရန်မလုံလောက်တဲ့အပြစ်သားများကိုတော့စစ်ဖက်ဆိုင်ရာတရားရုံးအစစ်စစ်ဖွဲ့စည်းပြီးမှအပြစ်ပေးအရေးယူလေရှိပါတယ်စစ်တရားရုံး၄မျိုးရှိပါတယ်အဲ့ဒါတွေကတော့စစ်တရားရုံးချုပ်အချင်းစစ်တရားရုံးချုပ်တိုင်းစစ်တရားရုံးနဲ့တပ်တွင်းစစ်တရားရုံးတို့ပဲဖြစ်ပါတယ်စစ်တရားရုံးချုပ်ပါပြန်နှဝင်အရာရှိလုတ်သက်၃နှစ်အထက်ရှိတဲ့အရာရှိ၅ဦးပါဝင်ပြီးပြည်မှုကျူးလွန်တဲ့စစ်မှုထမ်းအလို့ကိုတရားစီရင်ပိုင်ခွင့်ရှိပါတယ်အမြင့်ဆုံးပြစ်ဒဏ်အနေနဲ့တည်တံ့အထိအပြစ်ပေးပိုင်ခွင့်အာဏာရှိပါတယ်အချင်းစစ်တရားရုံးချုပ်မှာပြန်ထမ်းဝင်အရာရှိလုတ်သက်၃နှစ်အထက်ရှိတဲ့အရာရှိ၃ဦးပါဝင်ပြီးပြည်မှုကျူးလွန်တဲ့စစ်မှုထမ်းအလို့ကိုတရားစီရင်ပိုင်ခွင့်ရှိပါတယ်သူကလည်းအမြင့်ဆုံးအပြစ်ဒဏ်အနေနဲ့တည်တံ့အထိအပြစ်ပေးပိုင်ခွင့်အာဏာရှိပါတယ်တိုင်းစစ်တရားရုံးမှာတော့တော့ဦးအောင်မလျှော့တဲ့အပြန်တန်းဝင်အရာရှိများပါဝင်ရပြီးတော့သူတို့ဟာအနည်းဆုံးအရာရှိလုတ်တဲ့နှစ်နှစ်ရှိရပါမယ်ဒီတရားရုံးဟာအရာရှိမှတပါပြစ်မှုကျူးလွန်တဲ့အရာခံဖို့နဲ့အောက်အဆင့်အစစ်မှုထမ်းအလို့ကိုတရားစီရင်ပိုင်ခွင့်ရှိပါတယ်အမြင့်ဆုံးပြည်ထောင်အနေနဲ့ထောက်တန်းနှစ်နှစ်အထိအပြစ်ပေးပိုင်ခွင့်အနာရှိပါတယ်သို့သောအရာခံဖို့များကိုတော့ထောက်တန်းချမှတ်ခွင့်မရှိပါဘူးတပ်တွင်းစစ်တရားရုံးမှာတော့စီရင်ပိုင်ခွင့်ရှိသူကတပ်မှုတပ်ရင်းမှုသာဖြစ်ပြီးစစ်စစ်စစ်မှာတော့အခြားအရာရှိနှစ်ဦးတက်ရောက်ရပါတယ်ဒီတရားရုံးဟာအရာခံဘုအောက်အစ်စ်ပြည်မှုကျူးလွန်သူများကိုစီရင်ခွင့်ရှိပြီးတော့တပ်မှုဟာဘုံမှုအစ်စ်နဲ့အထက်ဖြစ်ပါကထောက်တဲ့တနည်းဘုံမှုအစ်စ်အောက်ဖြစ်ပါကထောက်တဲ့၃လချမှတ်နိုင်တဲ့အာဏာရှိပါတယ်စစ်မှုထမ်းများဟာရာဇဝတ်ပြည်မှုများကျူးလွန်ပါကစစ်ဥပဒေအရအပြင်အရဖက်တရားရုံးနဲ့လည်းအမှုရင်ဆိုင်ကြရပါတယ်စစ်ဖက်တရားရုံးအစစ်အစရပြစ်ဒဏ်ချမှတ်မှုများအပေါ်ကျေနပ်မှုမရှိပါကစစ်ဖက်အယူခံတရားရုံးမှာအယူခံတက်ခြင်းကာကွယ်ရေးဦးစီးချုပ်ထံအတနာခံစတင်ခြင်းများကိုလည်းဥပဒေအရဆောင်ရွက်ခွင့်ပေးထားပါတယ်အာဏာခွဲဝေမှုနဲ့ပတ်သက်ရင်တပ်မှုတပ်ရဲမှုနဲ့တပ်မမှုတိုက်မှုနဲ့ကာချုပ်တို့ဟာတပ်အပေါ်မှာအောက်ချုပ်ရေးအာဏာအပြင်တရားစီရင်ရေးအာဏာပါခြင်းသုံးခွင့်ရှိကြောင်းကိုလေ့လာတွေးရှိရပါတယ်စစ်တရားရုံးအစစ်အစစ်အနေနဲ့တည်တံတကြွထံထောက်တံများရာထူးအဆင့်လျှော့ချတဲ့တံလာစာရိခများဖျက်တောက်တဲ့တံစစ်မှုထမ်းတက်လျှော့ချတဲ့တံပြစ်တင်လျှော့ချပြီးထုတ်ပက်ပြစ်ဒဏ်ဆတဲ့ပြစ်ဒဏ်များကိုချမှတ်အစီရင်နိုင်ပါတယ်ပြစ်မှုကျူးလွန်သူစစ်မှုထမ်းများဟာစစ်မှုပြည်တွင်ရောက်ရှိနေပါကစစ်မှုပြည်ပြစ်ဒဏ်ကိုပေးနိုင်ပါတယ်စစ်မှုပြည်ပြစ်ဒဏ်ကတော့လူကိုချုံနောက်ခြင်းအလုတ်ကျန်းစေခိုင်းခြင်းဆတဲ့ပြစ်ဒဏ်များသာပေးရပြီးအသက်ကိုတော်၎င်းကိုလက်အင်္ဂါကိုတော်၎င်းထိခိုက်နစ်နာစေမဲ့ပြစ်ဒဏ်မျိုးကိုပေးလိမ့်မရှိပါဘူးတပ်မှုဟာပြစ်မှုကျူးလွန်သူကိုအချုပ်ချထားနိုင်ပြီးတော့အချုပ်ခန်းအဆင့်မပြေပါကအနည်းဆက်ဆုံးအရက်ဖက်အချုပ်ခန်းမှာပို့ဆောင်ချုံနောက်ထားနိုင်ပါတယ်အခုတင်ပြခဲ့တာတွေကတော့လက်နက်ကိုက်တပ်များနဲ့စီရင်ချက်သုံးလေးရှိတဲ့စစ်ဖက်တရားစီရင်ရေးစနစ်ကိုအမိတဘောမြတ်တင်ပြခြင်းဖြစ်ပါတယ်အဓိကကတော့ဗိုလ်ချုပ်ဇက်တီစထောက်ခဲ့ပြီးတော့အခုတော့အာနာယူတစုလက်ထက်မှာအသက်ငယ်နေတဲ့မြန်မာတပ်မတော်ရဲ့စစ်ဖက်တရားစီရင်ရေးပုံစံများကိုအများဆုံးကြော်ယူပြုပြီးတော့ဒီစာစုကိုတင်ပြခြင်းဖြစ်ပါတယ်နိုင်ငံတော်ကအမျိုးမျိုးသောတော်လှန်လက်နက်ကိုက်တပ်ဖွဲ့များအနေနဲ့ကြဲကြဲပြန့်ပြန့်လေ့လာပြီးတော့မိမိတပ်ဖွဲ့အခြေအနေနဲ့ကိုက်ညီမဲ့တပ်တွင်းတရားရေးစနစ်ကိုဖော်ဆောင်ကျင့်သုံးကြစေလိုပါတယ်။အဲ့ဒီအတွက်တပ်တွင်းအထောက်အကူဖြစ်စေတယ်ဆိုရင်စာစုကိုရေးသားတဲ့သူကရေးသားရကြွနဲ့လို့ခံယူပါကြောင်းပြောခဲ့တယ်လို့ကျွန်တော်ကလည်းပဲဖတ်ပြကြွနဲ့ကြောင်းပြောချင်ပါတယ်။အခုဖတ်ပြခဲ့တဲ့ရုပ်ပြအသံဖိုင်ရဲ့မူရင်းစာသားကတူမီတော်လှန်ရေးစာစဉ်ကကိုစိုးဝင်းဆွေရေးတဲ့စစ်ဖက်ဆိုင်ရာတရားစီရင်ရေးစနစ်ဆိုတဲ့စာစုပဲဖြစ်ပါတယ်။ကျတော့ကိုနေ MMBD ကအရေးသားသူရဲ့ဆန္ဒနဲ့တထက်တဲ့မို့လို့အားလုံးသိရှိအောင်ပြန်လည်မျှဝေတင်ပြပေးခြင်းဖြစ်ပါတယ်ခင်ဗျာအခုလိုအစောထိနားထောင်ပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ကျွန်တော် channel ကို subscribe လုပ်ရသေးဘူးဆိုရင်လည်းလှူထားပေးခဲ့ဖို့တောင်းဆိုချင်ပါတယ်